အလုံးမင်းင်္ဂလာပါအင်ဂျင်မြစ်အကျူကေရှင်းမှာယနေ့တင်ချမဲ့တင်ချရေးလန်စင်ကတော့ G5 တင်ရုပ်အခန်း6ရဲ့လန်စင်5ဖြစ်ဖြစ်ပါတယ်ဆရာတို့ပို့စာနံပါတ်5ကိုဆက်လက်လည်လာလိုက်ရအောင်ပါအောက်ပါတို့ကို downlight ပြပါလို့ပြောထားပါတယ်ဒီမှာလေးဆရာတို့ပို့စာခွဲ၃ပို့ရှိပါတယ်နမက္ကကြီး၃ညတသက်မ39အစ4ညတသက်မ8လို့ပေးထားပါတယ်စာကိန်းဒီဒက်စီမဲဖြစ်နေပါတယ်ဒါကိုဆရာတို့ကဟိုးနံပါတ်အပြည့်ကိန်းပြောင်းပါမယ် ခွန်တသမ8ကိုတသမပျောက်ခြင်း10နဲ့မြောက်ပါလေရရှိလာသောတန်ဖိုးသည်88ပါ။တီကိန်းကို10နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်3တသမ9ပဲဖြစ်ပါလေ။ထို့ကြောင့်3တသမ9ကိုတီးပြီးတော့89နဲ့စားပေးမှာပဲဖြစ်ပါလေ။88၃ညလီ၃ညပါ။၃ကျွင်းပါလေ၉ဆွဲချပါလေ။တသမအရှိတိုင်းမှာ88၃ညလီ၃ညပဲဖြစ်ပါလေ။အကျွင်းသည်ရှားတော့က36ပါ။ တတမထိုးပြီးတာ၃ညတိုးပါလေ58၅လီ390ပဲဖြစ်ပါလေအကျွင်းစီတော့ပါရရှိလာတော့အဖြေကိုပြောပါဆိုရင်၃တညတတမ၃ည၅ပဲဖြစ်ပါလေနမခါကွေ1တတမ6လေးအစား5တတမ5ပါ5တတမ5ကို10နဲ့မြှောက်လို့ရရှိလာတော့တန်ဖိုးတည်55ပဲဖြစ်ပါလေ1တတမ6လေးကို10နဲ့မြှောက်လို့ရရှိလာတော့တန်ဖိုးတည်26တတမ4ပဲဖြစ်ပါလေ ထို့ကြောင့်26ဒသမ4ကိုတီးပြီးတော့55နဲ့စပေးมาဖြစ်ပါလေ55တုံညာလီတုံညာပါ26ကျွင်းပါလေ4လေးဆွဲချပါလေဒသမအရှိတိုင်းမှာ55လေးလီ220ပဲဖြစ်ပါလေရှင်းပေးပါမေ4ကျွင်းပါလေ6နှစ်နှုတ်ရင်4ပါဒသမထူပြီးတာတုံညာတိုးပါလေ55ရှစ်လီ440ပဲဖြစ်ပါလေအကျွင်းတုံညာပါ ထို့ကြောင့်ရရှိလာသောအဖြေသည်၃ညတတ္တမ၄၈ပဲဖြစ်ပါတယ်။နမက္ခငိ1တတ္တမ၄ခုအစား1တတ္တမ6လို့ပေးထားပါတယ်။စားကိန်းကို၃၀နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်26ပါ။တီကိန်းကို၃၀နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်24တတ္တမ4ခုပဲဖြစ်ပါတယ်။24တတ္တမ4ကိုတီပြီးတော့26နဲ့စားပေးมาပဲဖြစ်ပါတယ်။26၃ညလီ၃ညပါ။24ကျွင်းပါတယ်။ခုန်ဆွဲချပါတယ်။ ဒသမအစီတိုင်းမှာ26ကိုလီ234ဖြစ်ပါတယ်ခွန်လေးနှုတ်ရင်3ပါ43နှုတ်ရင်တစ်ပါဒသမထူ300ပဲဖြစ်ပါတယ်26 5လီ330ပဲဖြစ်ပါတယ်အကျွင်း0ဖြစ်သွားပါပြီရရှိလာတော့အဖြေကိုပြောပါဆိုရင်300ဒသမ65ပဲဖြစ်ပါတယ်ဒီနှစ်တင်ချပြခဲ့တဲ့ပို့စာနံပါတ်5ရဲ့ရှင်းလင်းချက်ကိုနားလည်လေးမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ